ပြည့်တဲ့ကာလတွေမှာလည်းကျွန်တော်တိုင်းပြည်မှာအကျွေးတွေအများကြီးတော့ပြည်သူတွေဆိုရင်ဒီအကျွေးစင်းတွေကြားပြီးမှအကုန်လုံးကဝန်ထဲပက်လန်ဖြစ်နေတယ်ပြီးတော့မှကျွန်တော်တိုင်းပြည်ကဆိုရင်တကယ်တမ်းကျွန်တော်ရဲ့ဘဝတွေကဒီဗန်နဒီကခရီး80တထေသားလိုပဲတထေသားလိုအမိခံတယ်အကုန်လုံးကခွက်လက်ဆွေးပြီးမတောင်းစားရုံတမယ်တိုင်းပြည်အနေထားအဲ့လိုတင်စားရင်ပါလေအားလားကောင်းတဲ့ပတ်သက်လို့ဒီချိန်မှသာကျွန်တော်ဘတ်ဂျက်တွေကိုလေဝင်နေလုံးဝင်နေမယ်ဝင်သေးဘူးဆိုရင်ချပြပြီးတော့ပြည်သူတွေတန်ရရှင်းအောင်ချပြနိုင်ရလို့ပြန်ရောက်ရှိလာမယ်ဆိုရင်ကျွန်တော်ရဲ့ဒီချင်းငားနေရတဲ့အကျွေးတွေကျွန်တော်တခြားနေရာမှာတိုးတက်ရတိုးတက်ရလို့မပြင်းနေတိုင်းဒီမှာလိုအပ်ချက်တွေအများကြီးရှိပါတယ်။နောက်ကျွန်တော်ရဲ့ဖော်ပြချက်တွေမှာဌာနဆိုင်ရာနေအနေနဲ့ဘတ်ဂျက်တွေကိုစွတ်တင်ပြီးမှဒီသူတို့ရဲ့ဟိုတုံးတင်တာမတုံးမနဲ့ဟိုအန်ဂရီဒီယာရဲ့လိပ်စာရေးမှာမိမိကိုရိုးတဲ့အလုံးမင်းလှုပ်ထားတာတွေကိုကျွန်တော်တို့တဲမပြောရှင်တို့ဒီဟာတွေကိုတက်ဆိုင်ရာဝန်ကြီးဌာနဝန်ကြီးတွေနေတဲ့ကိစ္စအမှလို့ပေါ်ပြခြင်းနဲ့အတွက်ကျွန်တော်ဒါကိုမိမောင်ထိုးပြပြီးမှဒါကျင်တစ်ခုကျွန်တော်ဆွေးနွေးရရင်ဖြစ်ပါတယ်တကယ်တော့အာသာအကောင့်ဟာပြည်တော်စုဘာသာရမုံွေအတွင်းမှာပဲရှိပါတယ်ဟုတ်လားရတဲ့ဒီစီးပွားရေးအဖွဲ့အစည်းတွေအနေနဲ့သူတို့အကျိုးအများရရှိခဲ့တဲ့ဆိုရင်ရတဲ့အကျိုးအများထည့်ရနေပြီးမှ20ရာခိုင်နှုန်းကိုနိုင်ငံတော်ထည့်ဝင်လို့ပေးရမယ်အစိတ်ကိုခွန်ဆောင်ရမယ်ပြီးရင်ကျန်တဲ့55ရာခိုင်နှုန်းကိုသူ့ပတ်စံတဲ့သူတစ်ချိန်မှာလည်ပတ်နိုင်အောင်ဆိုပြီးမှထောက်ခွင့်ပေးခဲ့တာပါအဲ့တော့အဲ့ဒါဒီ2013-14အဲ့လောက်ကပေါ့နော်စတင်အကောင့်ထဲပေါ်ဆောင်ရွက်ပေးမယ်လေဒီနေ့ဒီချိန်ကြီးကအဲ့ဒီကိုရံဘုံငွေနဲ့ကိုအားလုံးဒီကိုအကျိုးများရှိအောင်လုပ်နိုင်ပြီးတော့ကိုငွေနဲ့ကိုအားလုံးသုံးနိုင်တဲ့နော်တာမန်ရောငွေလုံးရောကျွေးမြေအသုံးစေးအားလုံးကိုသုံးနိုင်တဲ့အဖွဲ့အစည်းဟာ၈ခုပဲရှိနေတယ်အဲ့ဒီ၈ခုမှာတယံဇာတနဲ့ဆိုင်တဲ့လုပ်ငန်းက၆ခုပါတယ်ကျွန်တော်တို့ဘတ်ဂျက်ရဲ့အစောက်ဒီမှာကြည့်မယ်ဆိုလို့ရှိရင်လည်းဘတ်ဂျက်မာတွေကိုခွင့်ပြုလိုက်တဲ့ကူကအဲ့ဒီအဖွဲ့အစည်းတွေဒီသူတို့ကိုယ်ပိုင်ဘဏ္ဍာရံငွေလုံလောက်ရင်လုံလောက်တဲ့အသုံးစည်းတွေသူတို့ဘဏ္ဍာသူတို့ရဲ့ကိုအားသာအကောင့်နဲ့ပတ်စံမတော့မလောက်တဲ့ဟာဥဒါလည်းနိုင်ငံတော်ကဖြည့်ပေးနေတာပါအဲ့တော့အဲ့ဒီလက်ကျန်ဒီအားလုံးကလည်းပြည်တော်စုဘဏ္ဍာရံငွေအတွင်းမှာရှိတာဖြစ်တဲ့အတွက်ပြည်တော်စုရဲ့အစိုးရရဲ့အငွေစင်းထဲမှာရှိပြီးတော့ဒါလည်းပတ်နေတာပါဟောတကယ်နိုင်ငံတော်ကလည်းပတ်နေတဲ့ပတ်စံထဲမှာပါနေပါတယ်ဒီအားသာအကောင့်ထဲမှာဟိုဘလောက်လောက်ထိရှိတယ်လို့မှန်းထားတယ်ပေါ့နော်ကျွန်တော်အနေနဲ့ကျွန်တော်မခံမှန်းခြင်းပါဘူးဘာကြောင့်လဲဆိုတော့ကျွန်တော်လေ့လာတဲ့ဥစ္စာတစ်ခုလေးပါအဲ့မှာလည်းပါပါတယ်အားလုံးကစုပေါင်း100နီးပါးရှိတယ်ဆိုတော့အဲ့တရားရဲ့အရေတို့ကတစ်ခုတစ်ခုဘလောက်ရှိမလဲဆိုတော့ဒါခံမလို့ရတဲ့အတွေ့အတိုင်းထက်အလွန်ငွေတွေကတော့တနေရာမှာရှိနေပြီတနေရာမှာအလားအလာဖြစ်နေတယ်ကျွန်တော်တွေကအဟောတိကံဖြစ်နေတာတော့ဝီဇင်းမှုပေါင်းကုမ္ပဏီတင်ပြတဲ့အတိုင်းဖြစ်နေပြီဆိုတော့တရားနေပါပြီအဲ့ဒီအမောင်းကတကယ်တမ်းအစစ်အမှန်ကကျွန်တော်ဟိုတိခွင့်ရမယ်ဆိုရင်ဟင်ကလေးဟာနဲ့ဖြစ်သွားမယ်လို့ကျွန်တော်ယူဆပါတယ်